ပါပြီ။အဲ့တော့ယနေ့မိမိတို့ကိုတရားမဟုတ်တော့ဘူးဆိုပေမဲ့လည်းအချင်းချင်းအနစ်ချုပ်တရားစကားလေးတွေတော့ဟောကြားပါမယ်။ဒါကြောင့်ဒီနေ့ဟောမယ့်တရားဓမ္မစကားကတော့ဘဝကိုအလားစင်ပါဆိုတဲ့ဓမ္မစကားဖြစ်ပါတယ်။ဘဝကိုအလားစင်ပါပေါ့နော်။အဲ့တော့ဘဝဆိုတာဘုဒ္ဓဆိုတာဖြစ်ခြင်းအနေဖြစ်အောင်လုပ်တာဘဝဆိုပြီးတော့ခေါ်ပါတယ်အဲ့တော့ဘဝတစ်ခုရလာတဲ့အခါမှာဖြစ်အောင်လုပ်ရမယ်ဖြစ်အောင်လုပ်တယ်ဆိုတာဘာပြောတာလဲဆိုလို့ရှိရင်ကောင်းတဲ့ဘဝဖြစ်အောင်လုပ်ရမယ်ထက်တန်းစားဘဝဖြစ်အောင်လုပ်ရမယ်နောက်ဆုံးနိဗ္ဗာန်ရတဲ့အထိဖြစ်အောင်လုပ်ရမယ်အဲ့တော့ကိုယ့်ရဲ့ဘဝလေးဟာလှပနေဖို့လိုအပ်ပါလေပေါ့နော်အဲ့တော့ကိုယ့်ရဲ့ရုပ်ဆင်းအင်္ဂါတွေလှပဖို့ရတဲ့လိမ့်ချေတတဲ့လိုမျိုးကိုယ့်ဘဝဒီဘဝတင်မဟုတ်ပဲနဲ့နောက်တန်တာထိပါကောင်းသွားဖို့ရတဲ့ဘဝကိုအလှဆင်ပြီးကောင်းအောင်နိဗ္ဗာန်ရောက်တဲ့အထိကောင်းအောင်လုပ်သွားဖို့ရတဲ့ကိုရည်ကြည့်ပါလေ။ဒါပြင်ဘဝကိုဘလိုလားတန်သာစင်မတဲ့ဆိုလို့ရှိရင်တတနာသက်ကောအလင်္ကတိနာမယေနာမြတ်သုံးပါမိပါဆရာများကိုဖွမြော်ရာချင်းသည်မျက်စိကိုအလတန်သာစင်တာမြည်ပါတယ်။အဲ့တော့မိတို့မှာရရှိထားတဲ့မျက်စိစိတ်တည်ရှိတော့အောင်တင့်တယ်တော့အောင်ဘာလို့ရမလဲဆိုလို့ရှိရင်ဖျားရှိခိုးရမယ်ယနေ့မြတ်သုံးပါးမိပါဆရာသမားတွေရဲ့စကားဆုဆုံးမစကားနားထောင်ရမယ်အဲ့လိုနားထောင်မယ်ဆိုလို့ရှိရင်ယနေ့မြတ်သုံးပါးမိပါဆရာမားများကိုဖွမြော်အကျင့်တည်းမျိုးစီကိုလာတန်းစားစင်ရရောက်ပါလေနောက်တဝေနံသောတန်အလင်္ကတိနာမသူတော်ကောင်းတရားကိုနားကြားရခြင်းသည်နားကိုအလာတန်းစားစင်တာရောက်ပါတယ်ဘုဒ္ဓနောနားဆိုတဲ့အရာအခြားသောအတံပလန်တွေကြရတာတော့မှန်ပါတယ်တိုးတော်လည်းပဲမြတ်စွာဘုရားရဲ့ဓမ္မတရားစကားလာကြမယ်ဆိုလို့ရှိရင်အတိတိတာတွေတိမယ်တိပိတာပြီးဆိုလို့ရှိရင်မှတ်မိမယ်မှတ်မိတော့ပြီးဆိုလို့ရှိရင်တန်တရားတွေပျောက်ပြီးတော့ယုံကြည်မှုခိုင်မာအားကောင်းလာနိုင်ပါတယ်ဒါကြောင့်မို့နာရဲ့အလတန်စာဟာသူတော်ကောင်းတရားကိုနာကြားခြင်းဖြစ်ပါတယ်အကတစ္ဆာယနံမုခံလက်ကတိနာမပေပဌံသာသောတရားဓမ္မများကိုရွတ်ဖတ်ရခြင်းသည်ပါဇက်ကိုအလတ္တသာမည်တယ်။ဘုရင်တော်ပါဇက်ဆိုတာစားဖို့ရနဲ့ပြောဖို့ရတဲ့မဟုတ်ပါဘူး။အဲ့ဆိုဘုရားရှင်ကိုရောမြတ်ရဲ့တရားဓမ္မစာပေတွေချွတ်အံတရစ္ဆန်တွေတရားစကားပြောတယ်ဆွေးနွေးတယ်ဆိုလို့ရှိရင်မိတို့ရဲ့ပါဇက်ပေါ့လေးဟာတိတ်ကိုလပတင့်တယ်သွားပါလေပေါ့နော်။ဒါကြောင့်မပစားရဲ့အလတန်စာဟာဘေးရွတ်တာတို့ပဋ္ဌံရွတ်တာတို့တရားစကားဆွေးနွေးတာတို့တရားစကားပြောကြားတာတို့ဖြစ်ပါလေပေါ့နော်ဒါကြောင့်မပစားကိုအလတန်စာဆင့်ကျင်နေဆိုလို့ရှိရင်မိမိတို့ရဲ့အိမ်မှာပြေးပဋ္ဌံတွေရွတ်ပါတရားစကားတွေဆွေးနွေးပါတရားစကားတွေပြောကြားပါပေါ့နော်ဒါဆိုရင်မိမိတို့ရဲ့ပစားဟာစားယုံပြောယုံတက်တက်မဟုတ်ဘဲနဲ့တိတ်ကိုလှပါတဲ့ပဇာဖြစ်သွားပါမယ်။ဘာရကဒါနာဟတံအလင်္ကတိနာမလူရန်ပေးကမ်းခြင်းသည်လက်ကိုအလတ်တန်စာဆင်ရရောက်ပါလေ။ဝေလိုလက်ဆိုတာယူဖို့ရတင်မဟုတ်ပါဘူး။ပေးဖို့ရတဲ့လည်းပဲလိုအပ်ပါလေ။အဲ့တော့ယူတဲ့လက်တဲ့ပေးတော့လက်ဖြစ်ဖို့ဟိုကစူးစမ်းရမှာပါ။ဘဝမှာယူနိုင်တဲ့ပုဂ္ဂိုလ်တဲ့ပိုးပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်စူးစမ်းရမှာပဲ။လူတန်ပေးကမ်းရမယ်။ဘာကြောင့်လဲလို့ဆိုရင်ဘောသန္တနာတစ်လျှောက်မှာဒါနမပါခဲ့ဘူးဆိုလို့ရှိရင်အောင်းချန်တော့ချက်နိုင်နိုင်ပါလေပေါ့နော်ဒါကြောင့်မို့နိဗ္ဗာန်မရခင်စัจ जा သန္တနာတခွန်ကျင့်လေရောက်ခဲ့အောင်ပဲဆိုလို့ရှိရင်ဒါနပါထာမဖြစ်လျာဘောတိုင်းဘောတိုင်းအထက်တန်းချက်ချက်ဖြစ်နိုင်နေဒါကြောင့်မို့လက်ပါတာဖြစ်တည်အတွက်ပေါ့ကိုကပြီးနိုင်ဖို့လိုအပ်ပါလေပေါ့နော်ဒါကြောင့်မို့လူတန်ပြီးခန့်တဲ့လက်ဟာ
Lamadamba Sapa Bari, Bona, Dajamo Lay, La Danzaha, Ludan Big and Jim Chibari. Adaga, we are with Sangaya, a linkatina map. We are with a local and saw your beaching ha, Google, La Danza, Sinamia Bari, Takuya, Kana, Google, Shindi, Bido map. They are we are with a day, we are with a danga, we are with a jonda, we are with a Bono, Takuya, La Danza. ကနဝချွေးတက်လာတယ်တိတ်တိတ်ပဲရှိသွားတယ်အဲ့တော့ဘုရားယင်ပြင်တော်ရောက်တယ်ဘုရားမှာတမျက်စီလေးတွေတန်ရှိတွေလှုပ်တယ်ကိုယ်အိမ်မှာဆိုလို့ရှင်လည်းပဲဘုရားတောက်တော်ရေးကတ်တယ်ဟောဘုရားပန်းဦးတွေလဲတယ်ဘုန်းကြီးကြီးတွေရောက်တဲ့အခါမှာလည်းပဲအင်းကွယ်ပကန်းတွေစီကျော်ပြီးတယ်တမျက်စီတွေလဲတန်ရှိတွေလှုပ်ပြီးတယ်ဘောနော် ตาริยาบาลีโดยสรุปมีอยู่แก่คันนาโกจีอลัตตันสาบาเปปะเนาะอเมอจูส่งอยู่แต่คันนาโกอะไตโกละบาบาลีปะเนาะวิยาวัสสะตะตะบะก้องจูตะตะบาลีสิทธิ์ชั้นตาปุยะด้วยลุส่งไปจีဖြစ်ပါတယ်ဒါကြောင့်မို့ကိုယ့်ရဲ့အလတန်စာဟာဝိယဝัสสะလောကံဆောင်ရပေးခြင်းပါနောက်တစ်ခါဘာဝနာစိတ်တန်အလင်္ကတိနာမသမထဝိပဿနာပွားများခြင်းဟာ စိတ်ကိုအလတန်စာဆင်ရရောက်ပါလေပေါ့နော်ပြောလိုတာကဒါဥစဉ်တော့နောက်ဆုံးအချက်လေးပါဘာဝနာစိတ်တန်အလင်္ကတိနာမသမထဝိပဿနာဘာဝနာပွားများတယ်ဆိုတာစိတ်ကိုအလတန်စာဆင်တာမိမိရဲ့စိတ်ကလေးလှဖို့ရတဲ့ကြည်လင်ဖို့ရတဲ့စိတ်ကလေးကိုလင်းချေတာနေခြင်းဖြစ်ပါတယ်သမထဘာဝနာနဲ့လင်းနေဝိပဿနာဘာဝနာနဲ့လင်းချေတာ အဲ့တော့ဒီသမထဝိပဿနာဘာဝနာတရားတွေနဲ့ခြေလေတလိုက်တော့ကိုယ့်ရဲ့စိတ်ကလေးဟာကောင်းသွားတယ်လှသွားတယ်မကောင်းတဲ့စိတ်ဆိုးစိတ်ညစ်တွေစိတ်ပြစိတ်ဆိုးစိတ်ယုတ်တွေမရှိတော့ဘူးဒေါသစိတ်တွေမရှိတော့လောဘစိတ်တွေမရှိတော့မာမနာစိတ်တွေမရှိတော့ပြိတ္တာစိတ်တွေလည်းမရှိတော့ဘူးစိတ်ကလေးကတိတ်ကိုခြေလင်ပြီးတော့စိတ်လာတာနဲ့ရုပ်လဲလာတော့တာပဲအဲ့တော့လောကလူသားတွေက စိတ်လာဖို့တည်းရုပ်လာဖို့ကိုပဲအဓိကထားပြီးတော့ပြင်နေကြတာမျိုးတွေရှိပါတယ်ပေါ့နော်အဲ့တော့ယုတ်တရားကြီးဆိုတာကတော့လက်ရှိလာပြီးဆိုရင်အိုမေနာမေတီမေဖောက်ပြန်ပြောင်းလဲပျက်စီးသွားမှာပဲဘာရမကိုကဘာဟုပြင်ရမှာလဲဆိုရင်စိတ်ကိုပြင်ရမှာပါအခုမီးတို့တရားထုတ်တယ်ဆိုတာဒါစိတ်ကိုပြင်နေခြင်းဖြစ်ပါတယ်ကိုစုဘုရားကံရောက်လာတယ်ဘုလိုမရဘူးဆိုရင်လည်းကိုယ့်ရဲ့စိတ်ကလေးကိုငြိမ်အောင
Yare Kama Pacham Yare Le Pa Anne Jessilu Le Yabu Sudoshi, Sipian did Hamulem Hope in it. Colotin Lotte Yari or Lombe, Bayard Hanga by Mahopu to the boat to Sound Holly May, Ayata Winga, Tamadi Chachanana to Tombi, Wipatanao, Shubu Yabe, Tiluli Siku, Popo Papa and the Tweebo. ตัวบาดีปะเนาะไอ้ดอกบัวตะคูยาลาได้คําบาบวชตะผู้ติกุโลอะบาดีปะเนาะเปบวชเปผิดล่ะนี่บวชมาจิตติสีดาบาปะเนาะไอ้ดอกกูเยบวชหาลับบาดีบวชหุเยล่ะสิสิยาบาเมกูเยเมษิไอ้ดอกเมษิวะละตันตาเซเนเยนามยะตุมมามีบาสยาตมะริโกปุโสดาดาเมษิเยละตันตาผิดตัวบาดีกูเยนา ကိုယ့်ရဲ့နာတခြင်းနေကိတာလေးတွေနားထောင်နေတာမဟုတ်ဘဲနဲ့သူတော်ကောင်းတရားတွေဝနာကြတယ်ဒါဆိုရင်နားရဲ့လာတန်စာဖြစ်သွားပါပြီကိုယ့်ရဲ့ပဇာပေါလေးကစားယုံတဲ့ပြောယုံတက်တက်မဟုတ်ဘဲနဲ့တတလောင်မတလောင်တရားတရားလေးမွေးပြီးတော့ပိယိတ်တေရွတ်ပဋ္ဌာန်းတေရွတ်မဆက်ချာတရားတွေရွတ်နောက်တရားတဏ္ဍာန်တရားစကားတွေပြောဆိုဆွေးနေဟောကြားတိုက်တွန်းဒါဆိုရင်ပဇာရဲ့လာတန်စာဖြစ်သွားပါပြီ อะไรก็คุยเลยอยู่ได้เลยลาปีได้เลยลาอยู่ต่อเลยสุดท้ายปีต่อเลยพี่อ๋อจูซาบ้าเราคุยกันเราคุยจีบาด้วยพยองดีเพียงดีเลยกันเราคุยแต่ไม่เอาคำจูด้วยคุยกายอาดีใส่ตัวปีบาพยาวิยาวสัตถังกายวิยาวสัตถีไม่เอาอัดด้วยเราเก่งสองอย่าปีไปสุขนาคุยลาบ้าไปคุยสิ สิกรีลาปาโบยาดอกธรรมดาอุปัตนาติยาดีปวามยาอัตถุปาดาสุโลชีเยมิมิรุเยปวะหาลาปาเรปวะ
ဖြစ်လာနိုင်ပါတယ်ဖြစ်လာပါလိမ့်မယ်ပေါ့နော်အဲ့တော့ဘောကလတန်းစာစင်ပါဆိုတဲ့တရားကတော့တလောက်ပါပဲအဲ့တော့ယနေ့မှာတော့မိမိတို့ဖူးရမယ့်ဖရာတွေဟာတာဝေသနိယလေးဌာနတရားတွေကိုဖူးရမှာဖြစ်ပါတယ်အိန္ဒိယနိုင်ငံတာဝေသနိယလေးဌာနအရကတိလင်္ကာနိုင်ငံမှာရှိတဲ့ဆွေတော်မြတ်စီဒီဓာတ်တွေကိုဖူးကြရမှာဖြစ်ပါတယ် ပေါ်ပေါ်ဟောဆံဣလေတံတံဝေသနိယဌာနတိတဲ့တံဝေကညံနေအကြီးကျယ်ဖြစ်ပွားရာဌာနကြီး၄ပါးမို့တံဝေသနိယဌာနဆိုပြီးတော့ခေါ်ပါတယ်ဘုရားရှင်ကိုရမြတ်ပွားခဲ့တဲ့နေရာဘုရားရှင်ကိုရမြတ်ဘုရားဖြစ်သူရောက်ရှိခဲ့တဲ့နေရာဘုရားရှင်ကိုရမြတ်တရားဦးဓမ္မစကြာဟောကြားခဲ့တဲ့နေရာဘုရားရှင်ကိုရမြတ်ပြိဋိပံစံတဲ့နေရာဒီ၄နေရာ ဖူးရမှာဖြစ်ပါတယ်ပေါ့နော်ဒီနေ့နေရာအပြင်ဒီနေ့ငါနိုင်ငံမှာရှိတဲ့ဆွဲတော်ပေါ့နော်မဟာဌာနမိမိတို့ဒီနေ့ဖူးရပါဖြစ်ပါတယ်အဲ့တော့မေတ္တာဖို့ကွန်တောင်းရမှာကအိန္ဒိယနိုင်ငံရှိတံဝေသနိယလေးဌာနကိုစောင့်ရှောက်ရင်းနေကြကုန်သောနတ်ပေါင်းတို့ဒီလည်းကောင်းကျမ်းမာကြပါစေချမ်းသာကြပါစေယနေ့အကျွန်တို့ဒီအဖျားတွေကိုလာရောက်ရေးဖူးမြော်မိဖြစ်ပါသည်ဘာမှမနှောက်ယှက်ပါဘူးဖူးမြ
ညာညာမေတ္တာပေါင်းပါမေတ္တာဖို့ပါညာညာခွန်တောင်းပါမေတ္တာဖို့တာခွန်တောင်းနာနေတယ်ဆိုလို့ရှိရှေ့ရနေနေမကြီးရပိတ်ကာနေတဲ့ပုံစံမျိုးဒီလေဖြစ်တတ်တာရှိပါတယ်ဒါကြောင့်မေတ္တာဖို့ခွန်တောင်းနာကိုယုံယုံကြည်ကြည်နဲ့စိတ်ပါလက်ပါညာညာမေတ္တာဖို့ခွန်တောင်းပြီးပါဘုရားဖို့ကိုသူကပါတယ်ပြီးတော့ပြီဆိုလို့ရှိရင်မဟာဤစေကွာဖွာတော်မူရာယတနာကိုပုံပဲဆိုလို့ရှိရင် မဟာဘောဓိစေတီမဟာဘောဓိညောင်ပေပေါ့နော်ဘွားတော်မူတဲ့နေရာမဟာဘောဓိစေတီရှိတယ်မဟာဘောဓိညောင်မင်းကြီးရှိတယ်ဖို့လဲရောက်သွားပြီးတရားချစ်အဲ့တော့အဲ့နေရာရောက်တဲ့အခါမှာယခုပုံစံတိုင်းတွေ့တယ်ဆိုရင်သိက္ခာပါညွှတ်ရမလဲဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုရောမြတ်တတ်တော်ထင်ရှားရှိစဉ်တုန်းကပကတိဖျားဖြစ်တဲ့ပုံစံကိုတွေ့ရပါလို့ဤဆိုပြီးတော့ဆင်းရပြီးတော့ဖွင့်မယ်ဆိုရင်မြတ်စွာ
ဒီအောက်တမစကြာတောက်တမစကြာဖို့တဲ့အခါမှာလည်းပဲယခုတိုင်းတွေ့နေတယ်ဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်တက်ရှိထင်ရှားရှိစဉ်တုန်းကအတိုင်းသင်္သာဝေကင်၅ဦးတို့အားတမစကြာဟောနေတဲ့ပုံစံကိုတွေ့ရမြင်ရပါလို့ဤဆိုပြီးတော့ဆင်းရဲလိုက်တာနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတတ်တော်တင်ရှားရှိစဉ်တုန်းကတကယ်တိအတိုင်းဒီလေဝင်စလာလေထွက်စအချိန်မှာစတင်ပြီးတော့ တမစကြာတရားဟောတာပေါ့နော်ဒီလုံးကြီးကအနောက်ဘက်မှာဝင်တော့မဲ့အခြေဒီလုံးကနောက်ဒီလုံးစည်းစာပေါ့နော်စည်းစာအချိန်ဟာတိတ်ကိုလှပတယ်လောကလုံးကိုပေါ့နော်စည်းစာရောင်းကြီးလင်းတက်တည်ပြီးပြီးတော့မှနေတဲ့ဒီလုံးကြီးကလည်းပဲနေရဲပြီးတော့မှနေတိတ်ကိုလှတယ်အခြေအနောက်ဘက်မှာလည်းပဲဒီလုံးကြီးကဝင်အောင်ဆဲဆဲမဝင်သေးဘူးအရှိကလည်းပဲညဘက်မှာသူ့တာဝန်ထမ်းဖို့ရအတွက်လှထွက်လာပြီးပြီးတော့မှအဲတမစက
La leve wine set be on my tainting da boya, da me, ya. You don't need a lemon when boo devo. La leve shibaka to lavi, nobaka, you don't let win on me. Adding me and go me be do ya, I own me on jeep on all, yes, of yash and go to me again, she up. Pinsa waking now, she called in yado, she and what part of Patti yada man and she at the seat up. Yes, of yash and go to me, Saturday, beat him up, dear. ဟောကြတော့တဲ့အဲဓမ္မစကြတရားဟောကြတော့တာဘောနော်နေလဲဝင်စလာလဲထွက်ပေါ်စာချိန်မှာအဲ့ဒီပကတိတိုင်တွေ့ရမှာပါနောက်ဘုရားဘုန်းနဲ့တရားဘုန်းနဲ့တရားကိုဖူးတဲ့ခါမှာယခုပကတိတိုင်ဘုံသာတိုင်တွေ့တယ်ဆိုရင်ဘုရားရှင်ကိုယ်တော်မြတ်တတ်တော်တရားရှိစဉ်တုန်းကဝေးဖွာတဲ့ပကတိတိုင်တွေ့ရပါလို့ဤဆိုစဉ်းညွှန်ပြီးတော့ဖူးပါ နောက်ပရိနိဗ္ဗာန်စံတဲ့နေပုံပရိနိဗ္ဗာန်စံတဲ့ပုံဆိုလို့ရှိရင်လည်းပဲခုချိန်မှာတော့ပြီးပြီဆိုလို့ရှိရင်ရပ်ွားတော်ကြီးမြောက်ဘက်ကိုဥကောင်းနဲ့လှည့်ပြီးတော့မှထိထားတဲ့ပုံပဲတွေ့ရမယ်အဲ့တော့ကိုယ်ကဖူးတဲ့အကမှာပကတိပုံသဏ္ဍာန်တွေ့ရပါ၏ဆိုပြီးတော့ဖူးမယ်ဆိုရင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်တတော်အပြင်80ဝါတော်အပြင်55
ဟာဝါရောက်မှာကုသိနာယောမန္လာမင်းတို့ရဲ့အင်ဂျင်တော်တွေမှာမြောက်ဘက်ကိုဥကောင်းလဲပြီးတော့မှာပရိနိဗ္ဗာန်စံတို့နောက်ပြမတော်ကိုကျွေးနေတဲ့ပုံစံမျိုးတွေ့ရမြင်ရမှာပါ။ဘာကြောင့်ပကတိတိုင်တွေ့ရပါလဲ။ရှင်ဖျားဖြစ်နိုင်ပါမလား။မြတ်စွာဘုရားရှင်ကိုရောမြတ်ကပရိနိဗ္ဗာန်စံသွားတော်တာဖြစ်တည်အတွက်ဘယ်လိုလုပ်များမြတ်စွာဘုရားရှင်ကိုရောမြတ်ပကတိ ဖျားဖြစ်နေတဲ့ပုံစံကိုတွေ့နိုင်မြင်နိုင်တာလေပေါ့နော်ဒီလိုမျိုးတွေရှိပါတယ်ပရိနိဗ္ဗာန်စံတွေဆိုတာ၃မျိုးရှိပါတယ်နံပါတ်၁ကခန္ဓာပရိနိဗ္ဗာန်နံပါတ်၂ကခန္ဓာပရိနိဗ္ဗာန်နံပါတ်၃ကဓာတုပရိနိဗ္ဗာန်ဆိုပြီးတော့၃မျိုးရှိပါတယ်ကိလေသာပရိနိဗ္ဗာန်เนี่ยမြတ်စွာဘုရားရှင်ကိုရောမြတ်မာဘောဓိညောင်ပေအောက်မှာ ဖျားဖြစ်သူရောက်တာနဲ့မြတ်စွာဘုရားရဲ့တဏ္ဍာမှာကုဋေတာတရားတွေကလုံးဝချုပ်ငြိမ့်သွားပြီပေါ့နော်ဝါသနာနဲ့တကွာငွေပံမကြံပေတ္တလိုက်တဲ့ဒါကိုကုဋေတာပရိနိဗ္ဗာန်စံတယ်လို့ခေါ်ပါတယ်ခန္ဓာပရိနိဗ္ဗာန်တတ္တဝါအပြင်80ဝါတော်အပြင်45ငါးဝါကုသိနာယမလာမင်းတို့ရဲ့အင်ဂျင်တော်တွေမှာမြတ်စွာဘုရားမြောက်ဘက်ကိုဥကောင်းလဲပြီးတော့မှာပရိနိဗ္ဗာန်စံသွားတယ်ဒါကိုခန္ဓာပရိနိဗ
Tatanga to red lupuama, pia pia. She be a little, she quiet. Canaco, you, she don't shake it on the target. Do you canaco any better dory, a sixing bomb, a chunch and your body three, so be not it again. A young woo, sweet or lisu, ya you dory, no? Yes, of ya, that dory, a sejawala to conloma, and nambito sheet. And of yes, of ya, that dumb weed or the shinny, dee, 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 They meet a yoga pans in Loyabati. One out a jambo, a carried and three avalu is a senior beat of Pumbe. So, yen, they meet a yoga pans in beat of Yare Ponsango to in a Miena body, one out a jambo, Nepan shouted Kama, Yaku Bone, Yakimbo, Nakuzalon Pugeva. Two chara, the two yogi pokuri, solo she, D. Dan with the Nia, Lita, na Pure Kama. Paya Pone, a che, na Pebuamia, Yalu. Piane, Luegera Valley, so we don't know Chigate, a pokerito, Shibare, Taja Mimido, Pevoa, Yalu, Pasiti, Muido, Papian, Nido, Piane, Luegera, Tiji, New Chigaba, Sivan Sabu, Gombari, Pono, Piapone, Chipakua, Pevoa, Yalnida, Palo, Nida, Papian, Nido, as of the Ayatiatka, Machagera, Akuchin, the Chutam. One idea, Bono, at all the Nodia Connell, Ludida Mahobu, Lumbaiti, Bono. Pia Susuki, our Lute, Sumaka, Pono, Mugere, Pia Susu, Luecho, Nina, ကိုရင်ချင်းကိုချီးမွမ်းမယ်ဆိုရင်ချီးမွမ်းလို့တော့ကောင်းတယ်ပေါ့နော်ဘုရားရှင်ကိုရောမြတ်ကိုတူတူပုံတယ်ပုံနိုင်ခဲ့တဲ့ရည်ချင်းပေါ့နော်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ဘုရားဖြစ်တော်မန္တကလမ်းကျိုးပေါင်း 1000ပြည့်ပြားလေးဘုရားမှာဖြစ်ပါတယ်အဲ့တော့ဘုရားပူဇံရောက်တဲ့အခါမှာစိတ်ကိုပျော့ပျော့ရွှင်ရွှင်လေးဖြစ်ဖို့လိုအပ်ပါတယ်စိတ်တံပကြပါနဲ့စိတ်မညစ်ပါနဲ့စိတ်ကိုအေးအေးဆေးဆေးလေးလျှော့တာပါဆိုလိုတာတော့ကောင်းပါမှာဝင်တော့ဝင်ပိုးကြီးပထပါနဲ့ဖူးလို့မရလေခိစားမရှိပါဘူးဥစဉ်တို့ပေးနေတာဒါကိုပေးချင်တာမဟုတ်ပါဘူးအဲ့တော့ဒါကိုပေးချင်တာမဟုတ်တဲ့အတွက် ဒါတရားတက်လာအောင်စေဝင်သားမှုရှိလာအောင်ပြောလာအောင်ပြီးတော့ပြီဆိုမှဥပဒနာတရားတမာတိအားခိုင်မာလာအောင်ပြီးတော့ပြီဆိုမှဥပဒနာတရားကိုရှုခိုင်းမှာဖြစ်ပါတယ်ဒါကြောင့်မို့ဖျားဖူးသင်္ကန်းစာရတဲ့ပုဂ္ဂိုလ်ရောမရတဲ့ပုဂ္ဂိုလ်ရောစိတ်ကလေးကိုပြင်ပြီးတော့ဖုံးပြောပါလို့ပြောကြရင်တရားနေကုန်ချောပါတည်းဒါတို့ဒါတို့ပါဗျာကဲတရားစစ်ပါမယ်နော် Sinai, Jangere, Yogi, the Yasel, Sipame. One I pay us in Mavana.